အားလုံးဝင်မင်္ဂလာပါရှင်စတားချန်နယ်ရဲ့ဟယ်ဗတ်ဒေးတူးတူအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုးစားပါရစေဒီနေ့ဖေဖော်ဝါရီလ9ရက်နေ့ကတော့ထေရန်ရဲ့ချစ်စနီလေးလေးဖြစ်ကိုရိုင်းလေးတရုတ်ဆောင်တူဖြစ်တဲ့မင်ဟိုရင်ရဲ့အသက်36ရှစ်ချက်ခုနှစ်တောင်ကိုရီးယားနိုင်ငံဒေဂူညူမှာမွေးဖွားခဲ့ပါတယ်မင်ဟိုရင်ဟာ2019ခုနှစ်ကအဝေးစားဘရန်တစ်ခုဖြစ်တဲ့ဖလက်
FD Island ရဲ့ MVA မှာ Min Hyo-rin ကအများပြတ်တောင်းဝင်ခဲ့ပါတယ်။2009ခုနှစ်မှာတော့ပထမ Event Rings ကိုထုတ်ဝေခဲ့ပြီးတော့2010ခုနှစ်မှာ Single Sound တစ်ခုဖြစ်တဲ့ Touch Me ကိုထုတ်ဝေခဲ့ပါတယ်။2009ခုနှစ်မှာ TV Series တစ်ခုဖြစ်တဲ့ Trevor မှာအီချောင်းကျဲ Sound Jong Kyo နဲ့အတူစတင်သရုပ်ဆောင်ခွင့်ရခဲ့ပါတယ်။2012ခုနှစ်မှာတော့တမိုင်းနောက်ခံဟာသားဇာလန်တွေ The Grand Hits မှာပါဝင်ပြီးတော့အောင်မြင်မှုများစွာရရှိခဲ့ပါတယ်။Min Hyo-rin က2013ခုနှစ်မှာတော့နာမည်ကျော်အဆိုတော် Taeyangရ်နဲ့လက်ထပ်ခဲ့ပြီးတော့2021ခုနှစ်မှာတော့တာလီတူးကိုမွေးဖွားခဲ့ရဖြစ်ပါရှင်။ဒီနေ့မှာ NCT အဖွဲ့ရဲ့ Main Dancer Jisungတ ရဲ့အသက်22နှစ်ပြည့်မွေးနေ့လေးလည်းရှိနေပါတယ်။နမယင်းကတော့ဖက်ချီဆောင်ဖြစ်ပြီးတော့ဖေဖော်ဝါရီ5ရက်2002ခုနှစ်တောင်ကိုရီးယားနိုင်ငံအဆိုးမြို့မှာမွေးဖွားခဲ့ရဖြစ်ပါရှင်။ဘာဒီပါမင်းဟိုရီနဲ့အကြီးဆောင်တို့ရေဒီနေ့မှမွေးဖွားခဲ့ကြတဲ့အနုပညာရှင်တွေဦးစလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့အနုပညာခရီးလမ်းမှာအောင်မြင်မှုများစွာရရှိနိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ရပါတယ်ရှင်ပရိသတ်တို့ကလည်းကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အညီနေရက်လေးစာမွေးနေ့ရှင်ရဲ့အညီနေရက်လေးစာအသက်အလားတပုံ၅ပုံနဲ့အတူStar Channel Facebook Page Messenger မှာလောက်တောင်းဆိုနိုင်ပါရဲ့ရှင်။မွေးနေ့ဆုမွန်လာရေးကို Cele ပြေးဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာခံချင်ပါရဲ့ရှင်။ဒီနေ့မှာမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ Star Channel ကနေပြီးတော့အဆုမကောင်တောင်းပေးလိုက်ရပါရဲ့ရှင်။ Bye bye